Default channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်ရဲ့ Default YouTube channel လေးမှာဘယ်အကြောင်းကို share ပေးမလဲဆိုရင်ကျွန်တော်တို့အခု screen ပေါ်မှာမြင်နေရတဲ့ deep လို့ရေးထားတဲ့စာသားလေးဟုတ်ပြီနော်အဲ့ဒီကောင်ကိုသူက deep effect လို့ခေါ်တယ်အဲ့ဒီ deep effect ဆိုတဲ့ဟာလေးကိုကျွန်တော်တို့ကဘလို့လုံးရမလဲဆိုတဲ့ဟာလေးကိုဒီကနေ့ share ပေးမှာဖြစ်တယ်အဲ့အတွက်အရင်ဆုံးကျွန်တော်ရဲ့ channel လေးကို subscribe and follow မလုပ်ရသေးဘူးဆိုလဲတစ်ချက် follow နဲ့ subscribe လေးလုပ်ပေးပါโอเคကျွန်တော်အခုသင်ခန်းစာကိုသွားမယ်သင်ခန်းစာသွားတဲ့မသွားခင်မှာတစ်ချက်ပြောချင်တာကဒီ effect လေးတွေကကျွန်တော်ရဲ့ဒီစာသားတွေပေါ်မှာ apply လုပ်လို့ရတာမဟုတ်ဘူးတခြားကျွန်တော်တို့ AI မှာဆွဲပြီးတော့အဲ့ဒီကောင်လေးတွေကိုအခုလိုပေါ့ depth အထက်ထဲ net ဝင်နေတဲ့ပုံစံမျိုး effect လိုချင်တဲ့လူတိုင်းဒီ style ကိုဒီ follow ပေါ့ဟုတ်ပြီနော်ဒီ step တွေကို follow လုပ်ပြီးတော့လုပ်ကြည့်လို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ method နှစ်ခုရှိတယ်ဟုတ်ပြီနော်ပထမဆုံး method ကတော့အလွယ်ဆုံးနီးဒုတိယ method ကကျတော့နည်းနည်းလေးအလုပ်ပိုပေမဲ့သူကပိုလှတယ်ဟုတ်ပြီနော်ဒီမှာကြည့်မယ်ဆိုရင်တည်တဲ့ဘလောက်กว่าလဲဆိုတာဟုတ်ပြီနော်โอเคအခုကျွန်တော်အလွယ်ဆုံးနည်းလေးကိုစရှင်းပြမယ်အဲ့တော့ကျွန်တော်တို့ file menu ထဲကနေမှ new ခေါ်လိုက်မယ်ကိုလိုချင်တဲ့ size သုံးလို့ရတယ်ကျွန်တော်ကတော့1920 1080 resolution သုံးပြီးတော့ above နှစ်ခုခေါ်ထားတယ်ဟုတ်ပြီနော်ဒီမှာ RGB ကိုပဲသုံးမယ် resolution က300 ppi โอเคနော်ဒါဆိုကျွန်တော်အခုဒီကောင်ကို create နေလိုက်မယ်โอเคအခုကျွန်တော်တို့ရဲ့ပထမအဆုံး above မှာစပြီးဆွဲမယ်ကျွန်တော် rectangle တစ်ခုခေါ်လိုက်မယ် background အတွက်ပေါ့ဟုတ်ပြီနော်ကျွန်တော်ရဲ့ rectangle ကို1920 1080 resolution နဲ့ပဲကျွန်တော်တို့ဆွဲမယ် above side အပြည့်ဟုတ်ပြီနော်โอเคနေလိုက်မယ်ပြီးတော့ဒီ rectangle ကိုကျွန်တော်တို့ color တစ်ခုခု fade လိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ okay ကျွန်တော်ခဲအောင်ပဲသုံးလိုက်ပါမယ်ဟုတ်ပြီနော်ခဲအောင်သုံးကျွန်တော်အလွယ်ဆုံးနီးနဲ့စပြီးသုံးကြည့်မယ်ခဲအောင်သုံးလိုက်တယ်ပြီးတော့ဒီ rectangle ကိုကျွန်တော်တို့က center ကြားလိုက်မယ်ဟုတ်ပြီနော် align center တွေကနေ horizontal align နဲ့ vertical align ကိုသုံးလိုက်တယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီ layer ကို object ထဲကနေမှ lock selection လုပ်လိုက်မယ်ဟုတ်ပြီနော် lock ခတ်ပေးလိုက်မယ် okay ပြီးတော့ကျွန်တော် type 2 လေးခေါ်မယ်ကိုရေးချင်တဲ့စာသားကိုကျွန်တော်တို့ရိုက်မယ်ကျွန်တော် tab font လို့ရိုက်လိုက်တယ်ပြီးတော့ကျွန်တော် font size ကို320ကျွန်တော်တင်လိုက်တယ်ဟုတ်ပြီနော် okay ပြီးတော့ဒီကောင်ကိုကျွန်တော်တို့က font ကိုပြောင်းမယ် font ကကြတော့ဘယ်လို font သုံးရမလဲဆိုရင်ကျွန်တော်တို့ကဒီ deep effect ကိုသုံးမယ်ဆိုရင် corner လေးတွေကိုလုံးနေတဲ့ font လေးတွေမသုံးနဲ့ဟုတ်ပြီနော် corner shape ဖြစ်တဲ့ font လေးတွေသုံးအခုလိုမျိုး corner 4000ကြာကြာလေးတွေသုံးလိုက်ဟုတ်ပြီနော်ကျွန်တော်အခုဒီကောင်လေးသုံးလိုက်မယ် Franken Gothic ဆိုတဲ့ font လေးဟုတ်ပြီနော်သူ့ကိုကျွန်တော်တို့က regular ပဲထားလိုက်မယ် okay Franken တစ်ချက်ကြည့်မယ် okay ဒီကောင်လေးကပိုဆင်ပြေတယ်ဒီကောင်လေးကိုကျွန်တော်တို့ semi bow သုံးလိုက်မယ်ဟုတ်ပြီနော် okay ဒီကောင်ကိုကျွန်တော်တို့ကပြီးထုံးစံတိုင်းပြီးတော့ကျွန်တော် horizontal align vertical align နဲ့ center ထားလိုက်မယ် okay နော် okay ဒါကျွန်တော်အခုဒီမှာကိုလိုချင်တဲ့ color လေးစပြီး change ထားလို့ရတယ်ကျွန်တော်ကဒီကောင်ကိုအဖြူရောင်ပဲထားလိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီစာသားလေးကို selection ထောက်လိုက်မယ် selection 2နဲ့ပြီးတော့ effect menu ထဲကနေမှ 3D and material ထဲကမှ 3D classic ထဲကမှ H2 and B ပဲအဲ့ဒီမှာကျွန်တော် version အဟောင်းတွေအတွက်ဆိုရင်သူကဒီအပေါ်ဆုံးမှာရှိတဲ့ 3D and material လို့ဝင်လိုက်တာနဲ့သူက H2 B ပဲဆိုဒီ၃ခုပဲရှိလိမ့်မယ်ကျန်တဲ့ကောင်လေးတွေမရှိဘူးဟုတ်ပြီနော် version အသစ်တွေအတွက်ကတော့အခုကျွန်တော်သွားတဲ့အတိုင်းသွား version အဟောင်းကတော့ဒီ H2 B ပဲဆိုတဲ့ဟာလေးကိုနှိပ်လိုက်တာနဲ့ရသွားလိမ့်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ကိုလိုချင်တဲ့ position ကိုကျွန်တော်တို့ပေးမယ် isometric top ပဲပေးလိုက်မယ်ဟုတ်ပြီနော် isometric top ကိုမှကျွန်တော်တို့နည်းနည်းလေးစောင်းလိုက်မယ်စာကိုဖတ်လို့ရတဲ့ပုံစံမျိုးလေးဟုတ်ပြီနော်ဘယ်ဘက်ကနေညာဘက်ဖတ်လို့ရတဲ့ပုံစံမျိုးရွေးလိုက်တယ်ရွေးပြီးသွားပြီဆိုကျွန်တော်ဒီမှာ H2 depth တွေပါတွေကိုကျွန်တော်တို့ပေးလို့ရမယ်ဟုတ်ပြီနော်ကျွန်တော်100ပေးလိုက်မယ်ဒါကတော့ကိုယ့်ရဲ့ font size ရယ်ကိုယ့်ရဲ့စကားလုံးလေးပေါ်မူတည်ပြီးတော့ဒီကောင်လေးတွေကသတ်မှတ်ပေးရမယ်ဟုတ်ပြီနော်မဖြစ်မနေပိတ်ပေးထားမှာတော့ဒီမှာရှိတဲ့ cap ဆိုတဲ့ကောင်လေးကို temp cap on ဆိုတဲ့ကောင်လေးကိုဖွင့်ပေးထားမယ်ပြီးတော့ဒီအောက်မှာရှိတဲ့နှစ်ခုကိုအမှန်ချက်ပေးထားမယ်ဟုတ်ပြီနော်အမှန်ချက်မပေးထားဘူးဆိုရင်ကျွန်တော်တို့ နောက် step မှာလုပ်မယ်ဆိုရင် layer လေးတွေပျောက်နေတဲ့ error လေးတွေဖြစ်လိမ့်မယ်ဟုတ်ပြီနော် okay ဒီကောင်လေးတွေပေးပြီးသွားဆိုကျွန်တော်ဒီမှာဘာထည့်လို့ရသေးလဲဆိုရင်အလင်းရောင်ကိုချိန်လို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ shadow ကျနေတဲ့နေရာဟုတ်ပြီနော်အဲကျွန်တော်ရဲ့ object ကိုဒီမှာအဖြူရောင်လေးကသူကအလင်းရောင်ဘယ်နာကကျမလဲဆိုတာကိုသူသတ်မှတ်ပေးတာဟုတ်ပြီနော်ကျွန်တော်အခုဒီကောင်အဖြူတဲ့အပေါ်တက်တက်ရနေကျကြင်လား okay ကျွန်တော်အခုဒီကောင်ကို okay ဒီတိုင်းလေးထားလိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီအောက်မှာတန်မိုးလေးတွေနည်းနည်းပြောင်းကြည့်လို့ရတယ် blend step ကိုကျွန်တော်တို့က200လောက်ထိပေးလိုက်မယ် smooth ဖြစ်သွားအောင်ဟုတ်ပြီနော် okay ပြီးတော့ဒီမှာ shading color ကသူက default အနေနဲ့ကအနက်ရောင်
ဟုတ်ပြီနော်ကျွန်တော် font style ကိုအဖြူအောင်မဟုတ်ဘဲနဲ့တခြားဟာယူထားတယ်ဆိုတော့ဒီနေရာမှာ custom color ယူလို့ရမယ်ဟုတ်ပြီနော်အခုကျွန်တော်တို့ဒီကောင်ကို black လို့ပဲကျွန်တော်ထားလိုက်မယ်ပြီးတော့ကျွန်တော်ဒီနှစ်ခုအမှန်ချစ်တေချာစစ်ပေးမယ်နော်ဒီကောင်အမှန်ချစ်ပေးထားတယ်ဆိုရင် okay နှိပ်လိုက်လို့ရပြီ okay ပြီးတော့ကျွန်တော်ဒီကောင်လေးကို selection tool နဲ့ပြန်ထောက်မယ်ထောက်ပြီးတော့ဆိုရင် object ထဲကနေမှာ expand appearance နှိပ်မယ်မနှိပ်ခင်ကျွန်တော်စာသားမှာမှားတာတွေပါတယ်ရှိလာတော့တစ်ချက်စစ်ဟုတ်ပြီနော် expand appearance နှိပ်လိုက်တာနဲ့ကျွန်တော်တို့ကစာက edit လုပ်လို့မရတော့ဘူး control Z နဲ့ပဲနောက်ပြန်သွားရမယ်ဟုတ်ပြီနော် expand appearance နှိပ်လိုက်မယ် okay ပြီးတော့ကျွန်တော်တို့ direct selection tool လေးခေါ်ပြီးတော့တခါတည်းဒီစကားလုံးတွေရဲ့အပေါ်ဆုံးမှာရှိတဲ့ layer ဟုတ်ပြီနော်ဒီမှာကျွန်တော်ပြောရမယ်ဆိုတော့အပေါ်ကပိတ်ထားတဲ့စာသား layer လေးတွေကို shift ဖိပြီးတော့တစ်ခုချင်းစီကျွန်တော်တို့ select လိုက်မှတ်လိုက်မယ်ဟုတ်ပြီနော်မှတ်ပြီးတော့လည်းကျွန်တော်တို့က cat command ဖြစ်တဲ့ control H ကိုသုံးမယ်ဟုတ်ပြီနော်ကျွန်တော်တို့ control H နှိပ်လိုက်မယ်ပြီးသွားပြီဆိုရင်အထဲမှာပဲ paste in front လို့ခေါ်တဲ့ control F shortcut ကိုပြန်သုံးမယ်ဟုတ်ပြီနော်သူကဒီနေရာမှာ original နေရာမှာပြန်ရောက်သွားပြီဘာကြောင့်အဲ့လိုလုပ်လိုက်လဲဆိုရင်ကျွန်တော်ဒီ layer လေးကိုဒီကျွန်တော်ရဲ့ above ရဲ့အပေါ်ဆုံး layer မှာရှိခြင်းလို့ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့က object ထဲကနေမှာဒီကောင်တွေအကုန်လုံးကို compound back လုပ်လိုက်မယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်တို့ကဒီမှာရှိတဲ့ object အကုန်လုံးကို selection ပေးလိုက်မယ်နောက်ခံ background မပါဘူးနော် selection ပေးပြီးတော့နဲ့ right click make clipping mask တို့နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ 3D effect လေးကရသွားပြီတွေ့လား 3D effect လေးရသွားပြီโอเคเนาะဒီပုံစံမျိုးကျွန်တော်တို့က 3D effect တစ်ခုကိုအလွယ်တကူဖန်တီးလို့ရတယ်ဒါကတော့အလွယ်ဆုံးနည်းဟုတ်ပြီเนาะโอเคနောက်တစ်နည်းကိုကြည့်မယ်နောက်တစ်နည်းကလည်းအဲ့ဒီတိုင်းပဲကျွန်တော်တို့ background တစ်ခုစလုပ်လိုက်မယ်ပြီးတော့ဒီ background ကိုကျတော့ကျွန်တော်တို့ color တစ်ခုသုံးမယ်ဟုတ်ပြီကျွန်တော် orange သုံးလိုက်မယ်ဟုတ်ပြီเนาะသူ့ကို horizontal align vertical align နဲ့ center ရှာလိုက်မယ်ပြီးတော့ဆိုအခုနအတိုင်းပဲ layer ကို lock ချလိုက်မယ်ဟုတ်ပြီเนาะ type 2လေးခေါ်မယ်ခုနအတိုင်းပဲစာသားကိုကျွန်တော်တို့က tab font လို့ပဲရိုက်လိုက်မယ်ဟုတ်ပြီเนาะ font နဲ့အကုန်တူတူပဲဒီနေရာမှာအခုကျွန်တော်တို့က font ကိုအဖြူအောင်ရွေးလိုက်လို့ရတယ်โอเคအခုကျွန်တော်ဒီကောင်ကို font ကိုဖြူအောင်ရွေးလိုက်မယ်ဟုတ်ပြီเนาะပြီးတော့ဆိုရင်သူ့ကိုလည်း horizontal align vertical align နဲ့ကျွန်တော်တို့ center ချလိုက်မယ်အခုနအတိုင်းပဲ effect menu ထဲကိုသွားမယ်ဟုတ်ပြီเนาะ effect menu ထဲကနေမှာ 3D and material ထဲကမှကျွန်တော်ဘာသုံးမလဲဆိုရင် 3D classic ထဲကမှ rotate ကိုသုံးမယ် version အဟောင်းသမားတွေက rotate ဆိုတဲ့ဟာကိုတန်းရွေးလိုက်ရပြီဟုတ်ပြီเนาะ rotate ကိုရွေးလိုက်မယ်ပြီးသွားပြီဆိုကျွန်တော် position ကိုဘာသုံးမလဲဆိုရင် isometric top သုံးမယ်ဟုတ်ပြီเนาะပြီးတော့သူ့ရဲ့ rotation ကိုအခုနောက်က font style နဲ့တူအောင်နည်းနည်းလေးလှည့်ပေးလိုက်မယ်ဟုတ်ပြီเนาะဒါ rotation ပဲဘာမှမပါဘူးကျွန်တော် okay နေလိုက်မယ်ဒီနေရာမှာစာသားတွေပြန်ပြင်လို့ရသေးတယ်ဟုတ်ပြီเนาะကိုပြင်ချင်တဲ့စာသားတွေ font style တွေပါတယ်ရှင်းဒီမှာအကုန်ပြန်ပြင်လို့ရတယ်โอเคเนาะโอเคပြီးတော့ကျွန်တော်တို့ကအခုဒီကောင်လေးကိုထောက်လိုက်မယ် object ထဲကနေမှ expand appearance လို့နှိပ်လိုက်မယ်ဟုတ်ပြီเนาะပြီးတော့ကျွန်တော် right click ထောက်မယ် and group နှိပ်မယ် right click ပြန်ထောက်မယ် release clipping mask နှိပ်လိုက်မယ်โอเคဒါဆိုကျွန်တော်အခုဒီမှာစာသားလေးတွေကစာသားလေးတွေတီးတန့်ဖြစ်သွားပြီအဲ့လိုဖြစ်သွားတဲ့အခါမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် line tool လေးခေါ်မယ်ဟုတ်ပြီเนาะဒီဘက်ပုံကိုကြည့်မယ်ဒီဘက်ပုံမှာကျွန်တော်တို့အရေးကြနေတဲ့နေရာတွေကိုကျွန်တော်တို့ကမြင်းချောင်းလေးနဲ့လိုက်ဆက်မယ်ဟုတ်ပြီเนาะဒီမှာ T ဆိုရင်ဒီတစ်ချမ်းဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဒီဘက်ပုံမှာဆိုရင်ကျွန်တော်တို့ကဒီ corner ဟုတ်ပြီเนาะဒီ anchor point လေးကနေ keyboard ကနေ shift ဖိပြီးတော့မြင်းချောင်းတစ်ချောင်းဆွဲလိုက်မယ်ဟုတ်ပြီเนาะကျွန်တော်ဒီမှာ stroke ထည့်လိုက်လို့လည်းရတယ်โอเคပြီးတော့ဒီနားလေးကလည်းကျွန်တော်တို့ကမြင်းချောင်းတစ်ချောင်း shift ဖိပြီးဆွဲလိုက်မယ်ဟုတ်ပြီအတိုင်းပဲကျွန်တော် E ကိုကြည့်မယ်ဆိုလေ E ရဲ့ဒီ corner point လေးတွေကိုတစ်ခုချင်းစီမြင်းချောင်းလိုက်ဆက်လိုက်မယ် keyboard ကနေ shift ဖိထားမယ်ဆိုတော့သူကမြင်းချောင်းကလုံးဝဖြောင်းနေလိမ့်မယ်ဟုတ်ပြီနော် okay ဒီလိုမျိုးလေးပေါ့ပြီးတော့ဒီဘက် C မှာဆိုရင်ကျွန်တော် C ကိုကြည့်မယ် C ကကြောက်သူက shadow ကျနေတဲ့နေရာလေးတွေကဒီနားလေးတွေအဓိကကျနေလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် T ကိုကြတော့okay ကျွန်တော်တို့ direct selection tool လေးနဲ့ထောက်လိုက်မယ် anchor point ဘယ်နားမှာရှိလဲဆိုတာမှန်လို့ရတယ် okay ဒီနားလေးကိုစပြီးတော့ကျွန်တော်တို့က line 2နဲ့ဆွဲရှာလိုက်မယ် okay ဒီနားလေးကိုစပြီးဆွဲရှာလိုက်မယ် okay အခုကျွန်တော်တို့ line တွေအကုန်လိုက်ပေးပြီးတော့ clipping mask တွေဟုတ်ပြီเนาะကျွန်တော်မြင်းချောင်းလေးတွေနဲ့ shape fader 2သုံးပြီးသွားပြီဆိုရင်ဒီလိုသူကအပိုင်းတစ်ပိုင်းချင်းစီဖြစ်သွားလိမ့်မယ်ဟုတ်ပြီเนาะကျွန်တော်ဒီမှာ
ဖြတ်ထုတ်ကြည့်မယ်ဆိုတော့သူကတစ်ပိုင်းချင်းစီတီးတန်းဖြစ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့လိုဖြစ်သွားပြီဆိုတော့ကျွန်တော်တို့ကဘာလုပ်လိုက်အောင်ပဲလဲဆိုရင် shadow ကြမဲ့နေရဟုတ်ပြီနော်ဒါဆိုရင်ဒီနားတွေကအရေးကြမဲ့နေရတယ်ဟုတ်ပြီမလား okay ဒီလိုနေရာတွေကိုကျွန်တော်တို့က လိုက်ပြီး selection လိုက်ပေးလိုက်မယ် okay ဒီလိုနေရာလေးတွေကိုပဲလိုက်ပေးလိုက်မယ်ဟုတ်ပြီနော်ပေးပြတော့ဒီနေရာကိုကျွန်တော်တို့က color တစ်ခုပေးလိုက်မယ်ဟုတ်ပြီနော်ကျွန်တော်တို့ဒီမှာဆိုရင်အပြာဆိုရင် okay ကျွန်တော်တို့အပြာဟုတ်ပြီနော်ဒီလိုမျိုးအပြာဟိုဘက်ကိုပေးလိုက်မယ်အကောင်းဆုံးကတော့ကျွန်တော် gradient ကိုသုံးလိုက်မယ်ဟုတ်ပြီနော် linear gradient ကိုသုံးမယ်ပြီးတော့ဆိုရင်ကျွန်တော် linear gradient မှာ first color ကိုကျွန်တော်တို့အပြာရောင်အလင်းဘက်ကိုသွားမယ်ဟုတ်ပြီနော် okay ဒီကောင်သွားမယ်ပြီးတော့ဒုတိယ color ကိုကြတော့ကျွန်တော်တို့ကအမောင်ဘက်ကိုသွားမယ်အဲ့ဒါကိုမှ rotation ကိုကျွန်တော်တို့ကဘယ်လောက်ပေးမလဲဆိုရင် -90 အပေါ်ကနေအောက်ကိုဆင်းမယ်ဟုတ်ပြီနော်အပေါ်ကနေအောက်ဆင်းမှာဖြစ်တဲ့အတွက် -90 လို့ကျွန်တော်တို့သုံးလိုက်တယ် okay ဒါဆိုကျွန်တော်အခုဒီမှာအပြာရောင် shadow လေးတွေထည့်ပြီးသွားပြီ okay ကျွန်တော်အခု highlight နေရာလေးတွေလိုက်ထောက်လိုက်အောင်ပဲ okay highlight နေရာလေးလိုက်ထောက်မယ်နေရာမကြံဖို့အဓိကထားမယ်ဒီတော့ပြီးသွားပြီဆိုဒီနေရာကိုကျွန်တော်တို့ကအခုနောက်အတိုင်းပဲ gradient ကိုပဲသုံးမယ်ဟုတ်ပြီနော်ဒီတစ်ခေါက် gradient ကိုကြတော့ကျွန်တော်တို့ကအခုနောက်ကသုံးခဲ့တဲ့အပြာကိုပဲသုံးမယ်ဒါမဲ့ကျွန်တော်တို့ကအမောင်ဘက်မသွားတော့ဘူးအလင်းဘက်ကိုသွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာရှိတဲ့ကောင်လေးကိုသုံးလိုက်မယ်ဟုတ်ပြီနော်ဆိုရင်ဒီကောင်ကိုကျွန်တော်တို့ကအပြာနည်းနည်းမှောင်တဲ့ဘက်ကိုသွားလိုက်မယ်ပြီးတော့သူ့ရဲ့ rotation ကိုကျွန်တော်တို့ -90 သုံးလိုက်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်တို့ရဲ့အခု test effect လေးကိုကြည့်ကြည့်မယ်ဆိုရင် 3D effect လေးမြင်ရလိမ့်မယ်ဟုတ်ပြီနော်ဒါကကြတော့အခုနောက်က step တဲ့ဆိုင်သူကနည်းနည်းလေး step ပို့သွားတယ်ဒါပေမဲ့သူကပို့ပြီးတော့ကြည့်ကောင်းတယ်ဟုတ်ပြီနော်ဒီ effect လေးနဲ့လည်း try ကြည့်လို့ရတယ်လို့ကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ effect menu ထဲကနေမှ direct 3D and 3D classic ထဲကမှ extrude and bevel ကိုသုံးပြီးတော့လည်း apply လုပ်ကြည့်လို့ရတယ်ဟုတ်ပြီနော်ဒီနှစ်ခုလုံးကိုလေ့ကျင့်ကြည့်ပါကျွန်တော်တို့အစင်မပြေတိုင်းပါရှိရင်တော့ကျွန်တော်အချိန်မရွေးမေးလို့ရပါတယ်တခုကျွန်တော်ဒီနေရာမှာလိုသွားတဲ့ဟာလေးတစ်ချက်ရှိတယ်ဟုတ်ပြီနော်ကျွန်တော်ဒီနားမှာမြင်းချောင်းဆွဲတဲ့အခါမှာကျွန်တော်က point ကိုဘယ် point နဲ့ယူမိသွားလဲဆိုရင်ဒီနားလေးက point နဲ့ယူသွားတဲ့အတွက်ဒီနားလေးမှာလွတ်သွားတယ်ဟုတ်ပြီနော်အဲ့ဒီကောင်လေးတစ်ချက်သတိထားမယ်အမှန်ဆိုရင်ကျွန်တော်တို့ရဲ့ point ကဒီနားလေးကနေသွားမှာဟုတ်ပြီနော်အဲ့လိုပုံစံမျိုးသွားမှာဖြစ်တယ်okay ကျန်တဲ့နေရာတွေအကုန်လုံးကအဆင်ပြေတယ်လေ့ကျင့်ကြည့်ပါစင်မပြေတာရှိရင်ကျွန်တော်အချိန်မရွေး comment မှာဖြစ်ဖြစ် Facebook page messenger မှာဖြစ်ဖြစ်လာမေးလို့ရပါတယ်ကျေးဇူးတင်ပါတယ်